နောက်ထပ်တစ်လုံးကတော့ကျင်းပသည်ဖြစ်ပျက်သည်သို့မဟုတ်အစားထိုးသည် take place ဒီစကားလုံးကိုတော့အခမ်းအနားတွေကျင်းပတဲ့အခါမှာနေရာကိုအခမ်းအနားကျင်းပတဲ့နေရာကိုမေးတဲ့အခါမျိုးဒါမှမဟုတ်လို့ရှိရင်လည်းဖြစ်ပွားသွားတဲ့ကိစ္စတစ်ခုခုကိုမေးတဲ့အခါမျိုးမှာအသုံးပြုလို့ရပါတယ်။ဥပမာပေးရရင်အခမ်းအနားဘာမှကျင်းပမှာလဲ Where does the ceremony take place? Where does the ceremony take place? Where ဘယ်နေရာမှာ does the ceremony take place? ဒီကတော့ WH question format အတိုင်းသွားထားတဲ့စာကြောင်းလေးပဲဖြစ်ပါတယ် WH question ကိုမေးချင်တဲ့အရာဒီနေရာမှာတော့နေရာကိုမေးချင်တဲ့အတွက်ကြောင့်မလို့ where ကိုရှေ့ဆုံးကနေထားပြီးတော့အသုံးပြုထားတာဖြစ်ပါတယ်ဒါပြီးလို့ရှိရင်တော့ ceremony ကိုမေးချင်တဲ့ subject ပေါ့နော်ဒီနေရာမှာဒီအခမ်းအနားဘာမှလဲလို့သိချင်တဲ့အတွက်ကြောင့်မလို့အခမ်းအနားဆိုတဲ့ subject ကိုထည့်ပေးထားတာဖြစ်ပါတယ်ပြီးရခါမှာတော့ဒီ where နဲ့ ceremony နဲ့ကြားမှာ verb အတွက် does ဆိုတဲ့စကားလုံးကိုထည့်ပေးရဖြစ်ပါတယ် ceremony ကအနည်းဖြစ်တဲ့အတွက်ကြောင့်မလို့တစ်ခုကိန်းဖြစ်တဲ့အတွက်ကြောင့်မလို့ does ဆိုတဲ့စကားလုံးကိုပဲအသုံးပြုထားပါတယ်ပြီးတော့ဒီမေးခွန်းဒီလောလောဆယ်မှာမေးနေတဲ့စာကြောင်းဖြစ်တဲ့အတွက်ကြောင့်မလို့ does ဆိုတဲ့စကားလုံးကိုအသုံးပြုထားဖြစ်ပါတယ်ဒါကြောင့်မလို့ where does the ceremony ပြီးတဲ့အခါမှာတော့ subject နောက်မှာကိုလိုက်ခြင်းနဲ့ main verb ကိုအသုံးပြုလို့ရတာဖြစ်ပါတယ်ဒီမှာ take place ဖြစ်ပွားနေလဲဖြစ်ပျက်နေလဲဘာမှကျင်းပမှာလဲဆိုတဲ့အဓိပ္ပာယ်မျိုးနဲ့သုံးထားတာဖြစ်ပါတယ်ဒါကြောင့်မလို့ where does the ceremony take placeကိုကမေးခွန်းနေမေးခြင်းတဲ့အခါမှာလဲ WH question ကိုလိုက်ရပါတယ်ပြီးရင်တော့ do that this ဆိုရဲကိုအတိတ်ကာလအကြောင်းကိုသုံးခြင်းရင်တော့ this ပြစ္ဆုတ်ပံကာလကိုအသုံးပြုခြင်းတော့ do that ကိုမေးခြင်းတဲ့ WH question အနောက်မှာလိုက်ပြီးတော့မေးခွန်းတိဆောက်လို့ရပါတယ်နောက်တစ်ခုကတော့အဲ့ဒီညကသူတို့ကြားမှာဘာဖြစ်သွားလဲဆိုတာငါတို့ဘယ်တော့မှသိနိုင်မှာမဟုတ်ဘူး We may never discover what took place between them that night. We may never discover what took place between them that night. We ငါတို့ may never discover မသိကောင် discover ဆိုတာကတော့ဖော်ထုတ်နိုင်ခဲ့တယ်သိနိုင်ခဲ့တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် never discover မသိနိုင်လောက်ဘူးမသိနိုင်ဘူး may never discover မသိနိုင်လောက်ဘူးငါတို့ဘယ်တော့မှမသိနိုင်လောက်ဘူးဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်ဘာလို့မသိနိုင်တာလဲ what took place took place ဆိုတာကတော့ take place ရဲ့ verb to အနေနဲ့သုံးထားတာဖြစ်ပါတယ်ဖြစ်ပွားသည်ဆိုတော့ what took place ဘာဖြစ်သွားတယ်ဆိုတာကိုငါတို့ဘယ်တော့မှသိနိုင်မှာမဟုတ်ဘူး between them သူတို့ကြားမှာဘာဖြစ်သွားတယ်ဆိုတာကိုငါတို့ဘယ်တော့မှသိနိုင်မှာမဟုတ်ဘူး that night အဲ့ဒီညကဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်နောက်ထပ်အဓိပ္ပာယ်တစ်ခုကတော့ကိုစားဝင်သည်အစားထိုးသည်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်သူမအစည်းအဝေးမတက်ရောက်နိုင်တဲ့အတွက်သူမလက်ထောက်အစားထိုးတက်ရောက်ခဲ့တယ် She couldn't attend the meeting so her assistant took her place She couldn't attend the meeting so her assistant took her place She သူမcould attend ဆိုရင်တော့တက်နိုင်ခဲ့တယ် couldn't attend could not attend ဆိုတော့မတက်နိုင်ခဲ့ဘူးဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ် the meeting ကိုမလာနိုင်ခဲ့ဘူးအစည်းအဝေးကိုသူမတက်ရောက်နိုင်ခဲ့ဘူးဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်ဒီနေရာမှာ didn't attend နဲ့ couldn't attend ရဲ့ကွာခြားချက်လေးကိုပြောပြချင်ပါတယ် didn't attend လို့ပြောရင်တော့သူကမလာခဲ့ဘူးလို့ပဲပြောချင်တာဖြစ်ပါတယ်တက်ရောက်နိုင်ခဲ့လားတက်ရောက်မနိုင်ခဲ့ဘူးလားဆိုတဲ့အဓိပ္ပာယ်မျိုးပါပဲသူမလာခဲ့ဘူးလို့ပြောချင်တာဖြစ်ပါတယ်ဒီနေရာမှာတော့ couldn't attend လို့အသုံးပြုရင်ကြတော့သူမလာနိုင်ခဲ့တာလို့ပြောပြခြင်းဖြစ်ပါတယ်ဆိုတော့လာနိုင်ခဲ့ရင်လာမှာဆိုတဲ့အဓိပ္ပာယ်မျိုးကိုယူဆလို့ရတယ်ဒါမှမဟုတ်ပို့ပြီးတော့သူမမလာနိုင်လို့မလာရတာပါလို့ပို့ဖော်ပြချင်လို့ရှိရင်တော့ couldn't ဆိုတဲ့စကားလုံးလေးနဲ့အသုံးပြုလို့ရတာဖြစ်ပါတယ် so her assistant ဆိုတာလက်ထောက် her assistant သူမလက်ထောက် took her place သူမအစားတက်ရောက်ခဲ့တယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ် took place အစားထိုးသည်ကိုစားဝင်သည်သူမအစားဆိုတော့ took her place လို့အသုံးပြုထားခြင်းဖြစ်ပါတယ်